ကဘာနီးပညာတွေတုတ်တက်လာတာနဲ့အမျှစစ်ဘက်သုံးဆက်ရုပ်တွေကတိုက်ပွဲတွေမှာအနည်းနဲ့အများဆိုးဆိုးလို့ပါဝင်လာခဲ့ပါတယ်တိုက်ပွဲတွေနဲ့စစ်သားတွေရဲ့ဆင်းရဲတွေကိုတုံ့မြင့်ဖို့မြေပြင်စုမှုဘုအတွက်စစ်ဘက်ဆိုင်ရာဆက်ရုပ်တွေပါဝင်လာခဲ့တာပါ ကျွန်တော်ကတော့ all in one founder မောင်မြတ်သူဖြစ်ပါတယ်စားလိုက်အောင်ပါနံပါတ်9 Guardbot တမှုတွေ့ကြပြီးဆွဲမှတ်စရာဆက်ရုပ်ကတော့တင်းတို့ထင်မြင်ချက်တွေကိုပြောင်းလဲပြီးမှာပါတင်းငယ်တဲ့အလုံးသဏ္ဍာန်ရှိတဲ့ Star Wars ရုပ်ရှင်ရဲ့ BB-8 design ကိုပုံတူယူထားပြီးကျင်ပဂျိုလေးလာရေးအတွက်မက်ဂျိုလေးလာရေးမှာအသုံးပြုဖို့ design ဆွဲထားခဲ့တာဖြစ်ပါတယ်အလွန်ကောင်းမွန်တဲ့ကင်မရာစနစ်တွေတပ်ဆင်ထားပြီးမျိုးစုံသောသဘာဝတောထောင်တွေကိုစစ်ဆေးနိုင်ပါတယ် ကပ္ပုကိုမိတ်ဆက်ခဲ့တာကသူ့ရဲ့ဆဲဆုံရနီးပညာနဲ့မြည်သည့်မြေပြင်အနေထားမှာမစိုးသွားလာနိုင်ပြီးရေထဲမှာတော့သွားလာနိုင်တဲ့အစမ်းသတ္တိတွေအကြောင်းပဲဖြစ်ပါတယ်။မြန်မာဂျိုလေးလာရေးခီးစဉ်တွေမှာကပ္ပုကိုအသုံးမချရသေးတော့လဲသူ့ကိုစစ်ဘက်ဆိုင်ရာမှာတုံးဖို့ပိုတင့်တော်တာကိုတွေ့ရပြီးလုံခြုံရေးအတွက်စောင့်ကြည့်ပေးခြင်းများမှာလည်းအသုံးများပါတယ်။ဆက်လုံးသဏ္ဍာန်ဆက်ရုပ်တွေ
ညပြင်းအချင်းနဲ့မြို့မြို့မှာစစ်ပွဲကိုစောင့်ကြည့်လေ့လာခြင်းနဲ့ပြုလုပ်နိုင်ပါတယ်ဒီစက်ရုပ်ကတီထွန်မှုများနဲ့အသုံးတဲ့ခြင်းကြားညီမျှလျက်ရှိပါတယ်နောက်ဆုံးပေါ်နီးပညာတွေနဲ့လူသားတွေအတွက်အသက်အန္တရာယ်မကျရောက်စေဘဲစူးစမ်းလေ့လာနိုင်တဲ့စက်ရုပ်ဖြစ်ပါတယ်နံပါတ်8 အက်တလက်ပင်တကွန်တီထွန်မှုတွေကတခုဖြစ်တဲ့အက်တလက်ကတော့လူသားလှုပ်ရှားမှုပုံစံသူစိတ်ရုပ်ဖြစ်ပြီးသူရဲ့စမ်းဆောင်ရည်တွေကကြောက်ခမန်းလိလိဖြစ်ပါတယ်ချော့ပိနယ်လက်မှရှိပြီး၃-၃စက်ပေါင်း၄ချိန်ရှိပါတယ်မြင်ကွင်းကြီးရဲ့ကင်မရာနဲ့လေဆာဆင်ဆာတွေကအက်တလက်ကိုခေအမီဆုံးစိတ်ရုပ်တစ်ခုဖြစ်လာစေပါတယ်တက်ရှိသဏ္ဍာန်ပုံစံနဲ့သူရဲ့တိဆောက်ပုံကြောင့်အက်တလက်ကိုထိတ်တ
ံသူစိတ်ရုပ်ရဲ့ကြောကြောမွေ့မွေ့တွက်လက်တဲ့ပုံစံနဲ့ခွန်အားတွက်လက်စွာပြေးလွှားခြင်းဂျွန်းပါထိုးခြင်းနောက်ပြန်ဂျွန်းတိုးခြင်းမှအစတာမန်ကိစ္စတွေဖြစ်တဲ့တကားဖွင့်ခြင်းပကံဆွေးခြင်းများကြောင့်လည်းနာမည်ကျော်ကြားပါတယ်။နံပါတ်5 Packbot ကတော့အမျိုးမျိုးသောအလုပ်တွေကိုလုပ်ဆောင်နိုင်ပြီးအကြံကန်တဲ့စိတ်ရုပ်တရုပ်ဖြစ်ပါတယ်။အနည်းရှိတဲ့ပုံဝင်ခြင်းမှာတာဝန်ထမ်းဆောင်ဖို့အတွက်ဒီဇိုင်းရေးဆွဲထားတာဖြစ်ပါတယ်။တိငယ်ပြီးတရားလွယ်တဲ့စိတ်ယုတ်ဒီကသွားလာရခက်ခဲတဲ့နေရာတွေကိုစူးစမ်းလေ့လာခြင်းစင်စာနဲ့ကင်မရာများတပ်ဆင်ပြီးလုံဆောင်ချက်အမျိုးမျိုးကိုလုံဆောင်နိုင်ပါတယ်ဖက်ဘူးမှာ၎င်းရဲ့အော်ပရေတာတွေကိုအခြေအနေဆိုင်ရာအသိပေးနိုင်စွမ်းရှိပါတယ်တံပိုးရှိတဲ့အချက်လက်တွေကိုစုဆောင်းပြီးညွှန်ကြားထားတဲ့အမိန့်အတိုင်းဆောင်ရွက်နိုင်ပါတယ်သူ့ရဲ့ရှိတရားတဲ့လက်တွေကဘုံပြုတ်ခြင်းကင်းထောက်ခြင်းကယ်ဆယ်ရေးလုပ်ငန်းများကိုဖက်ဘူးရဲ့တိငယ်တဲ့လက်တွေနဲ့လှုပ်ရှားခတ်တဲ့နေရာတွေမှာလုံဆောင်နိုင်ပါတယ်စေပိုင်ဆိုင်ရာကိစ္စတွေအတွက်ထောင်လန်းပေးခြင်းရှုပ်ထွေးပြီးအနေများသောနေရာတွေမှာထမ်းဆောင်နိုင်ခြင်းစေပတ်ဆိုင်ရာကိစ္စများအတွက်ထောင်လန်းပေးခြင်းရှုပ်ထွေးပြီးအနေများသောနေရာတွေမှာတာဝန်ထမ်းဆောင်နိုင်ပါတယ် remove နဲ့ထိန်းချုပ်နိုင်ခြင်းကလူသားတွေအတွက်အသက်အနည်းနည်းပါစေပြီးမရှင်များကိုအနည်းအကင်းဆုံးအလုပ်လုပ်နိုင်ပါတယ်နံပါတ်4 MAARS ကျောင်းဝင်ဝင်ရာတည်ထွင်မှုတစ်ခုဖြစ်ပြီးကြစ်ကြစ်လစ်လစ်ဒီဇိုင်းရှိပါတယ်US military ကတည်ထွင်ထားတာဖြစ်ပြီးအသေးစားတင့်ကားဟာတစ်အားအလွန်ပြင်းပါတယ် remote နဲ့ range လက်နက်များကိုထိန်းချုပ်နိုင်ပြီးမျက်ရည်ယိုဘုံတွေ set နက်တွေ M203 လက်ပစ်ဘုံတွေကိုတပ်ဆင်နိုင်ပါတယ်ထောင်းလန်းခြင်းစုံစမ်းခြင်းပြင်းထန်တက်မှတ်ခြင်းတွေအတွက်ဒီဇိုင်းထုတ်ထားတာဖြစ်ပါတယ် MAARS ဟာအနည်းရှိတဲ့ area အထက်မှာဝင်ရောက်နေတဲ့စစ်သားတွေကိုရန်သူတွေပစ်ကတ်ချင်းလင်းခြင်းမှကင်းဝေးစေဖို့အရေးကြီးတဲ့အခန့်ကဏ္ဍကနေပါဝင်နေပါတယ်စစ်သားတွေရဲ့အဆောင်အချောတစ်ခုလိုဖြစ်ပြီးဉာဏ်ရည်သူပတဲ့ဤပညာလည်းပါဝင်ပါတယ်။ဒေရနေရဲ့စစ်သားတွေကိုတည်ဆောင်ခြင်းလည်းလှုပ်ဆောင်ပေးနိုင်ပါတယ်။နံပါတ်3 Tardec Robotic Speaker US Army 10ထုတ်လို့ရင်းမှာအမျိုးမျိုးသောတိုက်ပွဲများအတွက်ထုတ်လို့ထားတာဖြစ်ပါတယ်။လူမပါတဲ့စက်ရုပ်ရင်လေးဟာလေကူစွာသွားလာနိုင်ခြင်းနဲ့ကြံမခန်းလိလိပြအားတို့ကြောင့်နာမည်ကျော်ကြားပါတယ်။စင်ဆာတွေနဲ့ကင်မရာတွေတပ်ဆင်ထားပြီးအချင်းရဲ့တပင်းကြီးအချက်လက်တွေကိုပေးပို့နိုင်ပါတယ်။အမျိုးမျိုးသောအတိုက်ပွဲတွေအတွက်လက်နက်ကရိယာစင်စာတွေကိုတပ်ဆင်နိုင်ပါတယ်။ကင်းထောက်ခြင်း၊မိုင်းရှင်းခြင်း၊နာမည်ချွေးလင်းရေးတွေမှာအရေးပါပါတယ်။ရ
Ramune Tenjo Nanjinjang, Ludari Edwa Atta near Yonese Bari. Number Ne, Blood Hornet. A long thing at a tall and yin dong, can talk drone to cook your party. Jelly thing if ye a center dajong, Yandu Tadari and Yaji the retirement, can talk drone to cook your party. Debwem Yama, Gonza Lushan and be Ludari the rebuke a long thing a luna body. Debwe Chinigo, Jilin Piatasa, Tayak the Dimbo Nabari. Black Honaga, Kumyo Nanjinet, Ding a Jinu John, Debwe Riarigo, Shilin B, Jilin Piatar at the Dimbo Chadigo, Tanatan, Gonza the Dimbo Nabari. Number 2. Dogo. It's a rematolo tabi, a nigger sissin ye, Nemi Chili ye, a ye babare. Nessa leva on leeching she be, Galega Zazia, Pons and Bonnie be me, Yendu the Darigo in Masumasi, Maba. Yen Dima, Nemejo, Gilo, Disto Bowen be, Yena Bima, Dona Chose degree to a camera shuku bowen mare. Lean on Nere, Niari Maron, Dublin, a gonzo, a tension nebare. Tingabos and Baini John. Liga Asinigoba, Abu Bemishita Naimaba. Lena Kay and Salibon, then I be. Gomos Abika Nainajo, Yandu the Darigo, say in our ship, Pissimaba. Dab yen, Yandu Nani Naibo, the Sabiga Takule Bashibi, and now she at Danainigule, Tolu Naimazide. Dini Densa Bigger, John Yalido, Jimmy Nitti Jalimu, Mare. No need him, Male, Yakona Naima. Hello, say when Sadia gone a video to go to the Pinio Mamlo. So, grind and no di Belligo Navy, Chanel Ego, Sanji Donne Mare. Now, Vioma, then Dijabam. Along with Jesus.